OK ပါရှင် TT Mary ရဲ့ Amazing Price ကတော့ဒီမှာပဲဖြစ်ပါတယ်ရှင်ပုံမှန်ရောင်းစေးတစ်ထုပ်ကို3000ခွဲဒီလိုတစ်ကြက်ကို3000ခွဲကိုအခုဒီအချိန်တွင်းမှာဝယ်ယူမယ်ဆိုလို့ရှင်တော့23000နဲ့ရရှိမှာပါဖြစ်ပါတယ်ရှင်ဝါး Amazing Price ပဲဖြစ်ပါတယ်တော့ပရိသတ်ကြီး3000ခွဲကိုကျွန်တော်ထင်တာ2000ခွဲ1000လောက်ချော့ပေးနေတာအခုက12000ထက်ချော့ပေးနေတာ2000နဲ့3000နဲ့ရရှိနိုင်ပါပြီ5ခုဆိုတော့တစ်ခုလောင်းမကြတော့ဘူးဟုတ်ပါတယ်ရှင်အရန်တက်ပါတယ်